ဒုတိယတစ်ပုတ်အနေနဲ့ paragraph writing ကိုရေးကြည့်မယ်တက္ကသိုလ်ဝန်ထမ်းမေးခွန်းလွှာရဲ့ number 7b မှာမေးတာဖြစ်တယ် using the prompts given ပေးထားသောအချက်လက်ကလေးကိုအသုံးပြုပြီးတော့ write a very short paragraph အရန်တူတဲ့စာပိုင်းတစ်ပိုင်းရေးပါ on one တစ်ခုအကြောင်း of the following အောက်ပါတော့အနက်ပေးတဲ့ခေါင်းစဉ်က the man ofmusic and dancing ဆိုကာယီတီပညာရှင်အကြောင်းရေးခိုင်းတာဖြစ်တယ်အဲသူနဲ့ပတ်သက်တဲ့ပထမဆုံး prompt လေးက the man of music and dancing came of rich family လို့ပေးထားတယ်အဲတော့ခေါင်းစဉ်ကိုအလဲမှာတက်ပေးရမယ်ဒီအပေါ်မှာပေးတဲ့ခေါင်းစဉ်ကိုကိုရေးမဲ့စာမျက်နှာရဲ့အလဲကောင်ထိပ်ဆုံးမှာတက်ပေးရမယ်မြင်သားပေးရမယ်ဒါကြောင့်ဒီခေါင်းစဉ်ကိုအလဲလောက်မှာတက်ပေးမယ်တက်ပေးပြီးတော့အောက်ကနေမြင်သားတယ်ပြီးတော့ဒီအခုရလာတဲ့ခေါင်းစဉ်ဟာပြေဆုံးမှန်ကန်သွားပြီလားမပြေဆုံးသေးဘူးမမှန်ကန်သေးဘူးဘာဖြစ်လို့လဲဒီ man နေရာမှာအမားရှိတယ်နောက်တစ်ခါ music အမားရှိတယ် dancing အမားရှိတယ်အကြီးသေးပြဿနာရှိတယ်ဒီခေါင်းစဉ်တက်တဲ့အခါမှာသူခေါင်းစဉ်စီးမြင်လေးကိုအယူဆိုင်မယ် article in there ကိုအသေးနဲ့ရေးရတယ်ဒီမှာကြီးထားတယ်ဘာဖြစ်လို့လဲပြောမယ် and ကိုအသေးနဲ့ရေးရတယ်မှန်တယ် and ကိုအသေးနဲ့ရေးရတယ်အစစလုံးအကြီးနဲ့ရေးရမှာဖြစ်ပြတော့ခေါင်းစဉ်ရဲ့အစစလုံး T ဒဲမှာပါတဲ့ T ကိုအကြီးနဲ့ရေးရတယ်အဲဒီလိုပဲအဆုံးစလုံးကိုလည်းအကြီးနဲ့ရေးရတယ်ဒါ dancing မှာပါတဲ့ D ကိုအကြီးနဲ့ရေးရမှာဖြစ်တယ်ပြီးတော့ prepositions we better look at the prepositions လေးတွေကိုအသေးနဲ့ရေးရတယ် for the from in and at with by as of အဲဒါကြောင့်ဒီမှာ of ကိုအသေးနဲ့ရေးရတယ်ဒါလည်းမှန်ကန်တယ်ကျန်တဲ့စလုံးတွေကအကြီးနဲ့ရည်ရတယ်။တနည်းအားဖြင့်သူက principal words တွေဖြစ်တယ်။အဓိကအဓိပ္ပာယ်ထွက်တဲ့ man ဆိုတာလူဆိုတဲ့အဓိပ္ပာယ် music တေးဂီတာဆိုတဲ့အဓိပ္ပာယ် dancing ကခုံချင်းဆိုတဲ့အဓိပ္ပာယ်အဲ့လိုထွက်နေတဲ့ principal words တွေကိုအကြီးနဲ့ရည်ရတယ်။ဒါကြောင့်မလို့ MG မဲ့ DG မဲ့ဆိုရင်တော့မှန်ကန်သွားလိမ့်မယ်။ဒါကြောင့် the man of music and dancing မှာ M ကိုဆက်ကြည့်ပေးမယ်။ဒီ M ကိုလည်းကြည့်ပေးမယ်။ D ကိုကြည့်ပေးမယ်။of နဲ့ and ကိုတော့အသေးနဲ့ပဲရေးရတယ်ပြီးရင်အောက်က underline တားမယ်ဒါဆိုရင်ပြည့်စုံတဲ့ခေါင်းစဉ်ရပြီ underline မတားလဲရတယ်တားတာကတော့ပုံပြီးထင်ရှားစေတဲ့အတွက်ကြောင့် underline တားပေးခြင်းဖြစ်တယ်ဟုတ်ပြီသူရဲ့ prompt ပထမဆုံး prompt လို့ကြည့်မယ် the man of music and dancing စူကာယီတီပညာရှင်ဟာတဲ့ဒီခေါင်းစဉ်နဲ့လည်းတူတယ် came of ဆင်းသက်လာပါတယ် came တလုံးနဲ့ဆိုရင်လာတယ် came of ဆိုတော့ဆင်းသက်လာတယ် rich ချမ်းသာသော family မိသားစုဒီလိုပေးထားတယ်အဲ့ဒါပေးလိုက်တဲ့ paragraph ကိုဖြည့်တဲ့အခါ tense ကိုစဉ်းစားပါ verb ကိုအရင်ရှာပြီးမှ subject object ရှာအဲ့ tense ကိုစဉ်းစားတဲ့အခါဒီ the man of music and dancing ဆို unit 2 too much knowledge make it feel ဆို story ပုံမြင်နေတာဖြစ်တယ်ပုံမြင်ဆိုအတိတ်ကာလဖြစ်ပြီးတဲ့အကြောင်းအရာတစ်ခုကိုပြန်ပြောပြတဲ့သဘောရှိတဲ့အကြောင်းမလို့ तू က test အနေနဲ့ဆိုရင် past tense နဲ့ရေးရမယ်အဲ့တော့ verb ဒီ verb 2ဖြစ်ရမယ်verb 2ဖြစ်နေတဲ့ verb ကို came of ဆိုတာတွေ့ရတယ်။သူကတော့ phrasal verb ပေါ့ဆင်းသက်လာတယ်လို့တွေ့ရတယ်။အဲဒါကြောင့် came of က verb 2ဖြစ်နေတတ်မှတ်ထားမယ်။ဒါဆိုရင်ဒါ verb ဆိုလို့ရှိရင် verb ရဲ့ရှိမှရှိတာ subject ဖြစ်လာမယ်။ပြည့်စုံသလားကြည့်တော့ပြည့်စုံတယ်။ဒီပြီးရတဲ့ခေါင်းစဉ်တွေလည်းတူညီတယ်။အဲဒါဒီတတွဲလုံးပြီး subject အဲဒါကြောင့်ဒီ subject ကိုစပြီးတော့ရေးပေးရမှာဖြစ်တယ်။ဘေးမြင့်နဲ့ခွာပြီးတော့ရေးပေးမယ်။The man of music and dancing ဒီလိုအထက်ထဲမှာရေးတဲ့အခါကျရင်တော့အစစလုံးမကြီးရတယ်ကျန်တာတွေကိုသိရတယ်ခေါင်းစဉ်မှသာလေအဲ့လိုအကြီးအသေးတွေရဲ့စီကံကိုလိုက်နာတာဖြစ်တယ်အဲ့ဒါ subject ပြီးရင် verb ကိုရေးရမယ်အခု subject နဲ့ verb နဲ့ကြားထဲမှာဂျင်းထည့်ရတဲ့ dash လေးတစ်ခုရှိတယ်အဲ့ဒီလို subject နဲ့ verb နဲ့ကြားထဲမှာ dash ကိုမတိမသားလေးထည့်ထားလို့ရှိရင် subject နဲ့ verb နဲ့ကြားမှာ dash ပါရင်ရေရေတင်းတင်းဖြုတ်ရမယ်။ဘာမှထွက်တဲ့စရာမလိုဘူး။ဒါကြောင့်ဒီ dash လေးကိုဖြုတ်ပြရမှာဖြစ်တယ်။ပြီးတော့မှ came up ကိုဆက်ပြီးရေးပြရမှာဖြစ်တယ်။အဲ့ဒါကြံတာလေးကိုဆက်ပြီးဖြည့်ရေးမယ်။ဘယ်ကနေဆင်းသက်လာလဲဆိုတော့ချမ်းသာတဲ့မိသားစုကနေဆင်းသက်လာတယ်။ချမ်းသာသောဆိုရက်နော် adjective ရှိတယ်။ family ဆိုရက် noun ရှိတယ်။ a family ကို noun လို့သတ်မှတ်မယ်။ rich ကို adjective လို့သတ်မှတ်မယ်။ဆိုတော့ adjective ပါတယ် noun ပါတယ်။ဒီလူငယ်ကတယောက်တည်းဖြစ်တယ်။တယောက်တည်းဆိုမိသားစုကတစုတည်းဖြစ်မယ်အဲ့တော့ family က noun အနေနဲ့ဖြစ်တယ်အဲ့တော့ adjective နဲ့ noun တွေ့တဲ့အကြောင်းရေးရမယ့်ပုံစံ article and the plus adjective plus noun ဆိုတော့ဒီရှေ့မှာ article and the တွေကတစ်ခုခုထည့်ပေးရမယ်အဲ့တော့ချမ်းသာတဲ့မိသားစုတစုဖြစ်မယ်ဆိုတော့တစုဆိုတော့
E ကို၃လေးရမှာဖြစ်တယ်။ဒီ rich က AEIOU verb နဲ့မဆလို့ and ကို၃လို့မရဘူး။အဲဒါကြောင့် a rich family လို့ရေးပြရမှာဖြစ်တယ်။အဲဒါကြောင့် a rich family လို့ရေးပြီးတော့အဆုံးသတ်မှာ first stop ချပေးမယ်ဆိုရင်ပြည်စုံမှန်ကန်တဲ့စာကြောင်းတစ်ကြောင်းရလာပါပြီ။ဒါဆိုသားတို့တို့မျိုးနားလည်မယ်လို့ထင်ပါတယ်။နောက်စာကြောင်းလေးဆက်ကြည့်မယ်။